တစမောလာပြင်းနဲ့နိုဝင်ဘာ9ရက်ကမော်လမြိုင်မြို့စေချိုရွက်ကတောင်ဝိုင်းတောင်တက်လမ်းမှာတောင်ပိရင်တိမ်မမှု2ကြိမ်ဖြစ်ပွားခဲ့ကြောင်းတာယအကူညီပေးခဲ့တဲ့ပရဟိတအရေးပေါ်လူမှုကူညီကဲဆဲရေးအဖွဲ့ထံမှသိရပါတယ်။နိုဝင်ဘာ9ရက်နေ့နဲ့17နာရီခန့်ကအဆိုပါတောင်ဝိုင်းတောင်တက်လမ်းနဲ့တောင်ပိရင်တစည်းမှာတောင်ပေါ်မှတောင်အောက်သို့ဆင်းလာချိန်တွင်တောင်အောက်မှတက်လာတဲ့မော်တော်ယာဉ်တစည်းအားတိမ်းချောင်းလိုက်စဉ်အချိန်မထိန်းနိုင်ပေမော်တော်ဆိုင်ကယ်တစည်းကိုဝင်တိုင်းမိပြီးတောင်ထက်လမ်းဘေးကြောက်ကမ်းပအဆက်တို့ထိုးကြခဲ့ကြောင်း၎င်းဖြစ်စဉ်ကြောင့်မော်တော်ဆိုင်ကယ်မောင်းနှင်သူနှင့်တောင်ပိရင်ပေါ်လိုက်ပောင်လာတဲ့ခရီးသည်အမျိုးသား3ဦးတွင်2ဦးမှာထိခိုက်ဒဏ်ရာများရရှိခဲ့ပြီးအမျိုးသမီး2ဦးရရှိထားတဲ့ဒဏ်ရာများမှာပြင်းထန်ကြောင်းဘိုးဘိုးဝင်းအရေးပေါ်လူမှုကူညီကဲဆဲရေးအဖွဲ့ဥက္ကဋ္ဌဖြစ်သူကိုဘိုးဘိုးဝင်းကပြောကြားပါသည်။ကြောက်ကမ်းပအဆက်ကိုထိုးကြသွားတဲ့တောင်ပိရင်ကိုမြန်မာနိုင်ငံမိသားတပ်ဖွဲ့Rescue တင်းရဲ့ကျွန်တော်တို့အဖွဲ့ရဲ့ရာမညာအရေးပေါ်လူမှုကူညီရေးအဖွဲ့ရဲ့အဖြူရောင်တွဲလှပ်အဖွဲ့ရဲ့ဖျားဖူးရရဲ့ပူပေါင်းပြီးတော့လမ်းမော်ကိုပြန်ဆွဲတင်ပေးခဲ့ရတယ်လို့သူကပြောပါတယ်။ဒါပြင်ဒဇမောလာပြင်းနဲ့ည6နာရီဝန်းကျင်အချိန်ကလည်းတောင်ဝိုင်းတောင်တက်လန်အောက်သုံးပင်ကွေးနေရအနီးတွင်သုံးဘိန်းမော်တော်ယာဉ်တစ်စီး break ချော်ကတောင်ဆောင်ကိုတိုက်မိပြီးပလက်အနေထားဖြင့်တိမ်မောက်ခဲ့တဲ့ကြောင်း၎င်းဖြစ်စဉ်၌ရင်မောင်းနှင့်သုံးဘိန်းရင်ပေါ်လိုက်ပါလာသူ2ဦးတွင်ထိခိုက်ရအနိုင်ငယ်စီရရှိခဲ့ကြောင်းကိုဘိုဘိုဝင်းရဲ့ပြောကြားချက်များအရသိရပါတယ်။တောင်ဝိုင်းတောင်တက်လမ်းတွင်သွားလာမယ့်ရှင်များအနေဖြင့်အတက်ရင်များအားဦးစားပေးခြင်းလမ်းခွင့်များတွင်ဟွန်ဒီကျင်းပြုလုပ်ရန်အကြံပြုလိုကြောင်းကိုဘိုဘိုဝင်းကဆက်လက်ပြောကြားပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ9ရက်တစောင်းမောလာပြည်နေကမော်လမြိုင်မြို့တွင်နနက်အစောပိုင်းကန်နာလန်တရှောင်းစွန်းအုံးမျောသူများမြို့အနှက်စတူဒီတာကျွေးမွေးလှူဒါန်းမှုများရှိခဲ့ပြီးမော်လမြိုင်မြို့ရှိစေရီပထိုးဖျားများတွင်လည်းအနေနဲ့အရရမှဖျားဖူးလာသူများနှင့်စီကားခဲ့ကြောင်းသိရပါတယ်။